ဟုတ်တယ် background နဲ့ပေါ့ဒီမှာ image နဲ့ပေါ့နော်ထားလိုက်တော့ကျွန်တော်တို့ကဒီကောင်ကိုဖြိုလိုက်တော့အပြင်ကနေဆွဲထည့်မယ်ဗျာပုံတစ်ပုံပေါ့နော် client ကကျွန်တော်တို့က Figma နေမလာဘဲနဲ့ကျွန်တော်တို့ဝါးနေလာတယ်ပဲထားပါတော့အပြင်ကနေပုံလာတယ်ပဲထားပါတော့เนาะတောင်းတော့ဒါမှမဟုတ်ရင်ပုံတစ်ပုံတောင်းလိုက်မယ်ဗျာ okay unsplit unsplit ကနေပြီးကျွန်တော်ပုံတစ်ပုံတောင်းမယ်ခုနအတိုင်းကျွန်တော် profile တွေရှာလိုက်โอเคအဲ့ပုံရအောင်ကျွန်တော်အဲ့ပုံကိုကျွန်တော်တို့ Figma နဲ့ဖွင့်လိုက်ရောက်တောင်းလို့ဆက်ထည့်လိုက်ရလိုက်ပေါ့နော်ပေးလိုက်မယ်ကျွန်တော်ဒီပုံကိုဒီ wine ကိုထည့်တယ်ဒီပုံเนาะအဲ့တော့ဒီကောင်ကိုနည်းနည်းထပ်ပေးလိုက်တော့တဝက်လောက်ထားတာเนาะပြီးနှစ်ခုစလုံး select မှတ်ပြီး max လုပ်လိုက်ရတယ်เนาะဒီလိုရောရမှာပုံကအောက်မှာဆိုရင်မရဘူးเนาะအဲ့တော့ကျွန်တော်တို့ကကိုထည့်ခြင်းနဲ့ object ကအပေါ်မှာရှိရမယ် shape ကအောက်မှာရှိရအပေါ် layer အောက် shape ပေါ့ဟုတ်နော်အပေါ်ကကိုထည့်ခြင်းနဲ့ layer ရှိရမယ်အောက်က shape ရှိရမယ်ကိုထည့်ခြင်းနဲ့ shape အဲ့နှစ်ခုစလုံးဆက်လိုက်မယ်ပြီးသွားရင် max ပြီးရင် double click နှိပ်လိုက်ဒါဆိုအထက်ရောက်သွားပြီကျွန်တော်ဒီမှာပုံကြီးရတည်ရတယ်ပြန်ပြန်လာလို့ရတယ်ဒါ max ပေါ့နော်ဒါ max ဖြစ်နောက်တစ်နည်းကျွန်တော်ထပ်ပြပုံထည့်တာလွဲတယ်ဘာမှမခက်ဘူးကျွန်တော်ဒီ wine နဲ့ကိုထည့်ကျင်တယ်မလားအဲ့ wine ကို select မှတ်တာအဲ့ wine select မှတ်တာအဲ့ wine ကို select မှတ်တာပြီးရင်ကျွန်တော်တို့ခုန plugin တွေက unselect ကျွန်တော်ထည့်ကျင်တဲ့ကောင်တော့ select မှတ်တာနော် profile မှာအဲ့ပုံလေးပါလာလားโอเคဒီမှာပေါင်းလေး select ပြီးတော့ဒါ download လုပ်နေပြီးပြီဒါပဲဒီပါဝင်သွားတယ်ဘာမှလုပ်စရာမလိုနော် max 3ရမှာတကယ်လို့အပြင်ကပုံလေးထည့်ကျင်နေဆိုတော့ကျွန်တော် max တော့အောင်နော်ဒါကmax ပေါ့နော်ဒါတော့ selection ကြီးဖြစ်တာဒီကောင်ကတိတ်နေလို့ okay အဲ့တော့ကျွန်တော်တို့ကဒါကြီးကိုကျွန်တော်တို့ preview ပြန်ကြည့်ကျင်တယ်ဆိုရင်ဒီမှာ play button ရှိတယ် play button အဲ့ဆိုရင်ကျွန်တော်တို့မှာ mobile နဲ့ကြည့်မယ်လို့ဒါလေးပြ mobile နဲ့ကြည့်မယ်လို့ဒါလေးအဲ့ဒါကျွန်တော်တို့ကဒါကိုပြန်ပြင်လို့ရတယ် play မှာကျွန်တော်ပြန်ပြင်လို့ရတယ်ကျွန်တော်ပြင်လိုက်ဟို type ဒီမှာကျွန်တော်ဘာနဲ့ကြည့်လဲဆိုတော့ Apple Watch custom site ကကျွန်တော်တို့ဒီမှာဒီကောင်ဘယ်လောက်ယူထားလဲကျွန်တော်1440 1024ကျွန်တော်တို့ဒီမှာ1440 1024မြင်လို့ရတယ်နော်မြင်လို့ရတယ်ပြီးရင် device ကfull လို့ကျွန်တော်တုံးလို့ရတယ်ပြန်ကြည့်အောင် okay အဲ့ဒါကျွန်တော်နော်ကျွန်တော်လုပ်ထား design သူက background ကအဖြူသုံးနေတယ်ဆိုရင် background ဖြူဒါလို background ဖြူဖြစ်သွားတယ်နော် okay ဒါကကျွန်တော်တို့ review ပြန်ကြည့်တာပါကျွန်တော်တို့ share ကျင်တယ်ဆိုရင်ဒီမှာတခြားတစ်ယောက်ကို share လို့ရတယ်နော် share လို့ရတယ်ဒီမှာကျွန်တော်တို့ email ရေးလိုက်မယ်သူ့ဘာ access ပေးမှလဲ can view can edit ကျွန်တော်ကကြတော့ဒီ project ကိုကျွန်တော်ကခုနပြောသလိုမျိုးဒီ project folder နဲ့ team folder နဲ့ထည့်ထားတဲ့အတွက်ကျွန်တော်ဒီမှာ can view can edit ဆိုတဲ့နှစ်ခုကိုကျွန်တော်ရွေးလို့ရတယ်တကယ်လို့
မထည့်တာဘူးဆိုရင်ဒီမှာသူဟိုပဲလုပ်လို့ရတယ် can view ပဲကျွန်တော်ရွေးလို့ရတယ်ပြီးတော့မှကျွန်တော်ကဘာသွားလုပ်ရလဲဆိုတော့ဒီဘက်ဘေးနားမှာသူကဟို can view ကိုရွေးမယ်လို့သူကပြောလိုက် can edit ကိုရွေးချင်တယ်လို့ပြောလိုက်တဲ့အခါကျရင်သူကနောက်တဲ့ screen တစ်ခုတက်လာလို့နောက်တဲ့ screen တစ်ခုတက်လာပြီးတော့ဒီ project ကို team နဲ့ကိုထည့်ပါဆိုပြီးသူကပြောလို့အဲ့မှာကျွန်တော်တို့ကသွားပြီးတော့ဆွဲထည့်ရတယ်ဘယ်လိုဆွဲထည့်ရလဲဆိုတော့ဒီမှာပါလိုက်အဲ့မှာကျွန်တော်တို့က community မဟုတ်ဘူးကျွန်တော်တို့ရဲ့ဟိုသွားခြင်းလို့ဆိုရင်ကျွန်တော်ရဲ့ file ပေါ့နော်ကျွန်တော်တို့ဆွဲတဲ့ဥစ္စာတွေအကုန်လုံးကဒီ draft recent နဲ့ draft တွေကိုရောက်သွားတာ recent နဲ့ draft တွေကိုဒီမှာလေကျွန်တော်တို့ဒီမှာ texting texting ကျွန်တော်တို့ဆို testing ဗျာ testing လို့ဒါ draft တွေကိုရောက်တယ်ပြီးရင်ကျွန်တော်ဒီမှာ team လုပ်လို့ရတယ် create new team ဆိုတာဒါကကျွန်တော်က free version ဖြစ်တဲ့အတွက် team ကတစ်ခုပဲကျွန်တော်လုပ်လို့ရတယ် team အဲ့တော့ကျွန်တော် create 27 team ဆိုရင်ကျွန်တော် create လုပ်ထားတယ်အဲ့ create လုပ်ထားတဲ့တွေကိုကျွန်တော်ဆွဲထည့်တာဒီမှာခုနကပြောကျွန်တော်ဆွဲနေ design texting ဆိုလို့ဆိုဆွဲထည့်တာလားအဲ့မှာကသူကproject ကဒီမှာ3ခုပဲလက်ခံတယ်ဒီမှာကျွန်တော်တို့ကဒီ project use ဆိုတာကဒီမှာဒီကောင်းကိုပြောတာ team project ဆိုတာမှာဒီ project ကိုကျွန်တော်ကတစ်ခုပဲသူက free ပေးတာကျွန်တော်3ပြီးွားပြီဒီထဲမှာထည့်လို့ရတဲ့ design က3ခုပဲပေးတာကျွန်တော်ကဒီမှာသူ့ရဲ့ default ရတစ်ခုပါတယ်ဗျာတစ်ခုပါတယ်ကျွန်တော်ကတစ်ခု create လုပ်လိုက်တဲ့အတွက်2ခုဖြစ်သွားတယ်ကျွန်တော်နောက်တဲ့ project တစ်ခုပဲလုပ်လို့ရတာဒါပြီးရင်ဒီမှာ team မှာ invite လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ project တွေကိုတခြားသူတွေ edit လုပ်ချင်တယ် comment edit လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီ team နဲ့ကိုထည့်ပေးရမှာ project team ဆိုရယ် team project ဆိုတဲ့ဥစ္စာကိုစောက်ပါတယ်မစောက်လို့မရဘူးတကယ်လို့မစောက်ဘူးဆိုရင်ကျွန်တော်တို့ရဲ့ဥစ္စာတွေကဒီ draft ထဲမှာပဲရှိနေတယ် draft ဒါမှမဟုတ် recent ထဲမှာပဲရှိနေမယ်ကျွန်တော်တို့က share လိုက်တယ်ဆိုရင်သူတို့ကဘာလုပ်လို့ရလဲဆို view ပဲကြည့်လို့ရမှာသူတို့က view ပဲကြည့်လို့ရမယ် comment လုပ်လို့ရမယ် view လုပ်လို့ရဒါပဲကျွန်တော်ဘာမှလုပ်လို့မရဘူးဒီကောင် open copy link share ဆိုရင်ကျွန်တော်ကဒီမှာသူကဒါ can edit ဆိုတာကဒီ project ကကျွန်တော်တို့ဒီထဲကိုရောက်နေတယ်ဟုတ်နော်ကျန်တဲ့ဥစ္စာတွေကဒီထဲကိုရောက်နေတယ်ဒါကဟောလုပ်လို့ရတာအဲ့တော့အရေးကြီးတာကဒီ draft sorry ဒီ draft ထဲမှာဆိုရင်ကို chat log လုပ်လို့ရတယ်ဒီ recent တို့ draft တို့ထဲမှာဆိုရင် chat log လုပ်လို့ရတယ် draft အဲ့ project ဒါဆိုရင်ကျွန်တော်ဒါအရင်တော့လုပ်ထားတဲ့ project တွေစမ်းထားတဲ့ project တွေပေါ့နော်ဘာမှမရှိဘူးဒီမှာလေ texting တကယ်လို့ကျွန်တော်ကဒီကောင်ကို share မယ်ဆိုရင် can view ဒီမှာဆိုရင် can view ပဲရေးထားတယ်အဲ့ဒီလို့မရဘူးကျွန်တော်ကတရားကို share ဥပမာပြင်ကျွန်တော်စမ်း invite လုပ်လိုက်တယ်ဟုတ်နော်သူ့ကို edit လုပ်ချင်တယ်ဆိုရင်ကျွန်တော်ကဒီ project ကိုဒီထဲကိုရွှေ့ခိုင်းတာဒီ project ကိုကျွန်တော် select ပေးရမှာဒီထဲကို team project ဒီမှာအခုလောလောဆယ် draft ထဲမှာပဲရှိသေးတယ်အဲ့တော့ကျွန်တော်ကဒီထဲကိုထည့်လိုက်ပြီးတော့မှဒီကောင်ကိုနှိပ်လိုက်တော့မှဘာလို့ဒီကောင်နှိပ်လိုက်တော့မှကျွန်တော် team ထဲကိုရောက်တော့ကျွန်တော်အခုနှိပ်လို့မရဘူးဘာလို့လဲဆိုတော့ကျွန်တော်စီမှာavailable project ကတစ်ခုပဲရှိတော့တယ်အဲကြောင့်ကျွန်တော်နှိပ်လို့မရဘူးဒီ project ကိုထည့်လိုက်တယ်ဆိုရင်ကျွန်တော်နောက်ထပ်ထည့်စရာ project မရတော့ဘူးတခြားလူတွေဟို edit လုပ်လို့လေအဲကြောင့်ကျွန်တော်မပြလို့ဒီထဲမှာကျွန်တော်က plus sign လေးနှိပ်လိုက်တယ်ဆိုရင်ရတယ် plus sign လေးနှိပ်လိုက်တယ်ဆိုရင်ဒီရုပ်ရောက်သွားနော်ဒါဟိုဒီ draft ကို recent လုပ်ကနေပြီးတော့ကျွန်တော်တို့team နဲ့ကိုဘယ်လိုရွှေ့လဲဆိုတော့ဒါပြတာဒါဒီ draft တို့ recent တို့မှာဆိုရင်တော့သူကဘာလုပ်လို့ရလဲဆိုတော့share လို့ရတယ်ကြိုက်တဲ့လူနဲ့ share အဲ့ဒီလူတွေကကြည့်လို့ရမယ် comment ပေးလို့ရမယ်ဒါပဲ edit လုပ်လို့မရအောင်တကယ်လို့ i project ကိုသူများတွေနဲ့အတူတူ edit လုပ်ချင်တယ် team နဲ့ edit လုပ်ချင်တယ်ဆိုရင်ကျွန်တော်က team ကို create လုပ်ရတယ်အဲ့ create လုပ်ထားတဲ့ team နဲ့ကိုမှကျွန်တော်တို့လုပ်ထားတဲ့ project တွေထုတ်လို့ရတယ်ဒီမှာ free version မှာဆိုရင်တော့ဒီ team ကတစ်ခုပဲရတယ်အဲ့ team တစ်ခုလည်းရတယ်လို့အဲ့ team နဲ့မှာထည့်မဲ့ project က3ခုပဲရတယ်အဲ့လည်းပို့ထည့်လို့မရဘူးတကယ်လို့ team တွေအများကြီး create လုပ်ချင်တယ် team နဲ့သက်ဆိုင်တဲ့လူတွေမှာသက်ဆိုင်တဲ့ project တွေကိုထည့်ချင်တယ်ဆိုရင် paint version ကိုသုံးမှရနော်ဒီ recent မှာတော့ကျွန်တော်ကြိုက်တယ်လို့လုပ်လို့ရတယ်ပြဿနာမရှိဘူးဒီ recent မှာကျွန်တော်ကြိုက်တယ်လို့project ကြက်လောက် project တွေထည့်လို့ရတယ်ကြိုက်တော့ creation လုပ်လို့ရတယ်နော်ဒါကကျွန်တော်တို့ပြပြရဒါက Figma သုံးတဲ့နည်းပါဒီ